Hi, what's up, buddy? The yet the night and night a little bit. Kababa in it, the lawn will blow yale. Kaguda, a senator nava. Be why, trailer a kama, a show lo tray on you, a mezzo tray she, and ania, bani eh? Suzuba, no walama, they are the sakoji, trailer de. Naiwa, they are the sakaji, naiwa, 97% win rate. A 97% win rate, ya. Bani neswa. Yame, option trailer a kama. Stocks are investing and stocks are trading, being a gong gong double, lure by day. Say I debate stocks are investing at the tattoo dot January Peter the job. Option trading loaded, ready to buy me, I eat the job, option low, blue yam and yam as well. A sense of yam, be why did he come at you? Did you see ya? Good yam? No, ma, the any I will, the any, susu bound, the yet. A meow we are up, 335.58 US dollar. The year old US dollar, the yanni bar. Now, do not touch me. No, we are not going to be able to set the yen is super high yet. US dollar 1267.70. Do ya niba, the yellow. No, we are selling any of your such yen it 922.49. The yellow. Naya niba. That's gave me holiday a bet. Do ya quiver she, no, we are not set the yen of your nest and high yet. 745.70. The yellow US dollar. Naya jaw. Now, do not touch me. No one necessary any of your, those any, Suzuba, don't you ever see it? 923.73, the yellow, don't ya jaw. I like our bounty net, below yamane, come on, even yitanama. No one the any animal, those any, Suzuba, the la duma, US dollar 4205.20. Beyond as well, little jaw. Little jaw, the yellow, the 99 of it, trade on it, no one come up any, eh? Do you mew, little jaw yamas, eh? Believe the year, boah, bloomia. Piano dua nama le, kau mana bayi tanya mana? Minta suruh, minta macam macam tanya mana? Tahu mo eh, kebapan nama mana? Dah kau bayi alu, tuai siam lu no, kau lesi alu, selu ni, lu biok, tapi lu tenai tenai we, cing pi nama suruh, di lu wewe tak, ya mana suruh, senar jilat bawa i belum ya, piano dua mana? Lula ya mana so, miao dah siya ya belum jalan no, siya ya cuma ya ni me, bapa miao pi pi nama. เสียแต่เมียเองเมียนั่นเองไหมมีอยู่เพียงนั้นอาจจะเปล่ามาส่วนที่จะเป็นยาลูจิมาแบบเต็มมาบ้าเจ้าส่วนสาเหตุสามส่วนเอสพีเอ็มชิวส่วนภาษาชงมาแบบนั้นดูแลภาษาชงบุญเลยทำไปแม้ที่จะจะจวนจีวันเดียวเนี่ยบ้านเราจานาแม้เอสพีเอ็มยาแม้เป็นยาเลี้ยงยาหนามาส่วนอย่างที่ผู้ยาวบุเชนสาวผู้เบี้ยวยาวันเลยเป็นยาลูจิมีจูซาร์เลยที่เป็นตัวมียาไม่จานเลยเส้นสิบลูกตัดตัวก็มันเลยเนี่ยคุมาซาเนี่ย ดาวมองเองภาษาเมียเดนน้องมีเอวภาษาชงเนี่ยส่วนย่อสต็อกอินเวสต์เนี่ยสานะก็มาเนี่ยพี่ว่าเองพวกออปชันอะเซตเตอร์บ้าพี่ว่าเองเอฟเอสออปชันนู่นก็เนี่ยเซนเนี่ยเสียเล็บเข่าตีบีโอตัวอย่างมาส่วนดีดีนั้นต้องหูตั้งเนี่ยตัวมาเสียปีเตอร์มาโน้วว่าจริงเลยโน้วว่าล่าเทมาเว้ยแต่เยอะแต่ไหนไหนอันลุลงเนี่ยคือบ้าบ้าพี่ว่าวิ่งไปเปล่าอย่างสัวเปล่าวิ่งวิ่งน้องชอบดูฮาร์เนี่ยพี่ว่าเมียชอบฮาร์เนี่ยตัวพี่ว่าจี
တော့ဘာလာမှာ319ချိန်ထွေးလို့အခါမှာ315ချိန်မြက်ပါတယ်ဆရာရဲ့တပည့်တွေ stock share investing stock share trading လုပ်တာနှစ်တော်တော်များများကြာနေပြီဆိုရော option trading လုပ်ဖို့အတွက် ready ဖြစ်မယ်လို့ထင်ပါတယ် option ကိုဘလို့ဝယ်ရမယ်နဲ့ဘလို့ရောင်းရမယ်ဆိုတာအစစ်အစစ်ပြမယ်ပြီးတော့တတိထားမယ်အချက်တွေပြောမယ်ဒီ column လေးတော့ to the cost မှာဘလောက်ရင်းနှီးထားတယ် proceed ဆိုတာဘလောက်ရတယ်ဆိုတာပြတယ်ရင်းနှီးထားတာများကြီးဆိုပြီးတော့ကြည့်ပြီးတော့မလန့်သွားပါနဲ့ဘာကြောင့်လဲဆိုတော့ stock broker တွေ option broker တွေကကိုယ်နဲ့ relationship ကောင်းတယ်ဆိုရင်ဒီအရင်းနှီးတွေတော့အခမဲ့ထုတ်ပေးပါတယ်ကောင်းတဲ့တစ်ချက်က option trading လုပ်မယ်ဆိုရင်ဒီအရင်းနှီးတွေကိုဆရာအတိုးပေးစရာမလိုဘူး stock broker တွေကအများကြီးရှိပါတယ်တစ်ခုမဟုတ်တစ်ခုအဆင်ပြေအောင်လုပ်ရပါတယ်လုပ်တတ်မယ်ဆိုရင်တင်တိုင်းတည်းမှာ stock broker list ပေးထားပါတယ်ကိုယ့်အကူလေးလာပြီးတော့ကြိုက်တဲ့ stock broker ကို sign လုပ်ရပါတယ်ဒီမှာကြီးစားမဆိုရင်ပထမဆုံးအနေနဲ့အရှုံးဆုံးကဘယ်လောက်လဲ2000ကျော်ရှုံးပါတယ်ဒုတိယအရှုံးဆုံးက1000ကျော်ရှုံးပါတယ်600 403ပြောရမယ်ဆိုတော့စုစုပေါင်း4ခါပဲရှုံးတယ်နောက်ဘက်ဟာတွေအောက်မြက်တယ်တဖြည်းဖြည်းများတာမဟုတ် 18 ဆက်မြက်တယ် 29 ဆက်မြက်တယ်ဘယ်လောက်ပဲမြက်မြက်အမြက်တာအရှုံးနဲ့ကောင်းလာမှာဟုတ်တယ်မလားပြီးသွားရင်ဆက်ကြည့်အောင်တောက်လျှောက်တောက်လျှောက်မြက်တာเนาะ option เนี่ยမျိုးရှိရယ် put option เนี่ยမြက်တာရှိရယ် call option เนี่ยမြက်တာရှိရယ်အများကြီးအများကြီးပဲ stock share တွေရယ်မြက်တာရှိရယ်เนาะဒါပေမဲ့အများတော့အဖြစ်အောင် put option တွေ call option အောက်ဆုံး GM ဆို US 38000ကျော်ရင်းထားတယ်38000ကျော်ဆိုရင်မြန်မာဝင်တဲ့ဆိုရင်3100ကျော်
ပြီးွားရင်ဘယ်လောက်ပြင်ရဆိုရင် US ဒေါ်လာ 42,000 ကျော်ပြင်ရတယ်။အဲ့ဒါတွက်တတ်မယ်ဆိုရင်မြန်မာဝင်ရဆိုရော3,300နီးမှာပြင်ရပါတယ်။ US 1ဒေါ်လာကိုမြန်မာဝင် 3,000 နဲ့တွက်ထားပါ။ဒီလောက်မရှိတော့စိတ်မပူပါနဲ့။ဒါတွေအောက်ကစုစုပေါင်း trade လုပ်တဲ့ဟာတွေကိုအောက်ပေါင်းထားတာ။နော် trade လုပ်မယ်တခုရင်းနဲ့မဆိုရင်ပြီးပြန်ရောင်းွားရင်ပြန်ရင်းထား။အဲ့ဒါဆိုရင်တခါတာ trade လုပ်မယ်ဆိုရင်အဲ့လောက်အများကြီးမလိုပါဘူး။အကောင်းဆုံးက stock broker တွေ option broker တွေကကိုပတ်စံချီးပေးတဲ့အတွက်ကြောင့်ဆရာကကိုပတ်စံနဲ့တော့တိတ်ပြီးတော့ရေးစရာမလိုအတိုးမဲ့အတိုးရေးပေးစရာမလိုဘလောက်အဆင်ပြေလဲလက်ဖြောက်တည်လို့ပတ်စံကအလိုနေဝင်တာအလိုနေရဲဆိုတာကိုကကြိုးစားရပါတော့ဒါကစကားဖြစ်နေပြောပြတာစုစုပေါင်းနိုဝင်ဘာလတက်လောက်ဝင်ဝင်ကဒေါ်လာ4200ကျော်မြန်မာဝင်လဲတွက်တတ်မှာဆိုရင်330နီးပါတရက်ကိုတနိုင်တနိုင်တော့ထွေးလို့နဲ့ရတာ option ဝယ်ရော the same the same ဘယ်လိုလုပ်မလဲကိုယ့်ရဲ့ stock broker တို့မဟုတ် option broker ကိုတွားလာပါကိုဝယ်ရောက်လို့ချင်ရဲ့ stock option ကိုရှားတတ်ပါဥပမာ Google ဆိုရင် GOGL ရှားရပါတယ် Google မှာနှစ်မျိုးရှိတယ် class A နဲ့ class C ဆိုတာရှိတယ် class A က GOGL class C က GOG ဘာကွာလဲဆိုတော့ class A ကပိုင်သားတူတွေဆိုရင်မဲပေးလို့ရတယ် class C ကတော့မဲပေးလို့မရဘူး stock share ကိုပြောတာအခုက stock option ကိုလုပ်ပါ stock share နဲ့ option နဲ့မတူဘူးကျတဲ့ stock broker option broker ကိုရွေးရပါလေဒါ example နေတဲ့ Robinhood ကိုတုံးတာပါလေညာဘက်အောက်မှာတွားလိုက်မယ်ဆိုရင် trade GOG ရဲ့ option ဆိုတွေ့ရပါလိမ့်မယ်အဲ့တော့တွေ့ရဆိုကလေးလေးနေတာပါ GOG ရဲ့ call option စာရင်တွေ့ရပါဖြစ်ပါတယ် call option ဆိုတာရွေးရတယ် put option ဆိုတာရွေးရတယ် share price ကတော့ 92.68 ပါ i win gain က92ရှိပါတယ် call option ဆိုတာကဒီ stock share ဈေးတက်မယ်ဆိုတာကိုယုံကြည်ရဆိုရင်call option ကိုဝယ်ကြပါလေအဲ့လိုဝယ်မယ်ဆိုတော့ stock share ဈေးတက်လေဒီ call option ဈေးတော့တက်လေနေပါတခုရေးတော့ဆိုရင် 2.66 ရှိရင်ဒါ premium ကိုကဘယ်လောက်ပေးရမလဲဝယ်ရမှာဆိုတော့ stock share ကိုထင်တော့မဟုတ်ဘူးနဲ့ဈေးကျသွားမှာဆိုတော့ call option ကပို့ပြီးတော့ဈေးရောက်မှာဖြစ်ပါတယ် stock share နဲ့ option နဲ့ကွာခြားချက်ရတော့ stock share နည်းနည်းတက်ရင် call option ကများများတက်ပါတယ် stock share နည်းနည်းကျရင် call option ဈေးလုံးပို့ပြီးတော့ကြပါတယ်အဲ့ဒီအတွက်ကြောင့်ပြောရမယ်ဆိုတော့ကိုထင်တာမှန်တယ်ဆိုတော့ပတ်စံနည်းနည်းနဲ့များများမြင့်တာပါတယ် expiry date အမျိုးမျိုးရှိတယ်ဥပမာ3လဆောင်ရွေးမယ်ဆိုရင် February လဟာရွေးရ February 17 2022ကိုကလစ်နေနိုင်နေတော့ဆိုရင် option အမျိုးမျိုးဈေးနှုန်းအမျိုးမျိုးပေါ်လာနိုင်မယ်ဒီမှာဆို $90 option ရှိရဲ $8 25 cent ဖြစ်သွားပါပြီ expiry date ကဝေးလေနေ option ရဈေးနှုန်းကပို့ပြီးတော့ကြီးနေတယ်ပါပြီးွားရင်put option ရေးတော့ရ put option ဆိုရင်အရောင်းလေးပြောင်းသွားနိုင်မယ် $90 $4 65ရှိပါတယ် put option ဝင်ကျင်တာဒီမှာဆိုရင် $90 ဆိုရင် $4 65ဝင်ကျင်ဆိုဆိုထားပါတော့အဲ့လိုဝင်ကျင်ရဆိုရင်ဒါလေးကလစ်နေနဲ့ညာဘက်မှာ maximum profit ဆိုပြထားပါတယ် maximum loss ဆိုပြထားပါတယ် maximum loss ဆိုပါတယ်ကိုကဘလော့အများဆုံးဆုံးရှုံးနိုင်ရဆိုတာ465ပါဘာကြောင့်လဲဆိုတော့ကိုကဒီပို့ option ဝင်လာမှာဆိုရင် 465 ပေးရတယ်။ကိုထင်တာလို့မဟုတ်ဆုံးဆိုရင်ဘယ်လောက်ဆုံးရှုံးနိုင်ဆို 465 အများဆုံးဆုံးရှုံးနိုင်ပါလေ။အများဆုံးဘယ်လောက်မြင့်နိုင်ဆိုရင် 8535 မြင့်နိုင်ပါလေ။ Google Store Share ကိုထင်တာလို့ကြောက်သွားမှာဆိုရင်ပို့ option ဈေးတော့တက်သွားမှာဖြစ်တယ်။အဲ့ဒီအချိန်ကျရင်တော့အများဆုံးမြင့်နိုင်တာ 8535 ပါ။ပြောရမှဆိုတော့ 465 ရင်းယုံနဲ့ဘယ်လောက်မြင့်နိုင်ဆိုရင် 8535 မြင့်နိုင်ပါလေပြောထားပါလေ။ Break even ဆိုတာGoogle Store Share ဘယ်ဈေးနှုန်းရောက်ပြီဆိုရင်ကိုရင်းထားတာကျေပြီလဲဆိုတော့ပြောရပါ Google Store Share $85 35 cent နားရောက်ဝယ်ဆိုတာ ਨੇ ကိုရင်းထားတဲ့ premium ကအရေးကြီးပါပါပြီညာဘက်အပေါ်မှာ long put ဆိုတာပြတာ long ဆိုတာပါ long ဆိုတာဝယ်တာကိုပြောတာ $90 put expiry date February 17 2023မှာ expire ဖြစ်မှာဝယ်မယ်ဘယ်ဈေးနှုန်းလဲ 4.65 အဲ့ဒါဆိုရင် cost က 4.65 ကျပါနေမယ်option တစ်ခုက share အခု100ကိုကိုစားပြုတဲ့အတွက်ကြောင့်100လေးမြောက်ပါတယ်ကိုက100လေးမြောက်လိုက်မဆိုရင် $465 ပေးရပါမယ်ဒီ put option ဝယ်မယ်ဆိုချင်းနေမယ်ဆိုရင် continue ကိုနှိပ်ရပါနှိပ်ပြီးွားရင် option ဘယ်တစ်ခုဝယ်မှာလဲတစ်ခုဆိုတစ်ခု1နှိပ်တယ်ပါပြီးွားရင် limit price $465ဝယ်မှာ $465 ဆိုတော့တန်းရပါချင်းနေပါလေ bid ဆိုတာကပြောရမယ်ဆိုဝယ်ချင်းလူရဈေးနှုန်းဘယ်လောက်အများဆုံး bid လုပ်ထားတယ်ရောင်းချင်တဲ့လူကဈေးနှုန်းအနည်းဆုံးဘယ်လောက်အားစုံထားလဲပြတာပါ
မြန်မြန်လုပ်ချင်ဆိုရော4.65လို့နှိမ့်တာပါမြန်မြန်မလုပ်ချင်စောင့်နေရဆိုရင် 4.60 နှိမ့်ရပါတယ်ပြီးသွားရင် review order နှိမ့်တာပါနှိမ့်ပြီးသွားဆိုတော့ confirmation လုပ်ရပါပြီပြီးသွားမှာဆိုရင်ပြီးသွားမှာဆိုရင် तू က order fail ဆိုတာပြပါနိုင်မယ်အကယ်၍စိတ်ပြောင်းသွားမှာဆိုရင်ဘယ်လိုလုပ်မလဲစောစောကစိတ်ပြောင်းသွားမှာဆိုရင်မဝယ်ချင်တော့ဘူး call option မဝယ်ချင်တယ်ဒါမှမဟုတ် put option ရောင်းချင်ဆိုရင်ဒါလေးကိုကိုရွေးတဲ့ဟာတွေကိုပြန်ပြီးတော့ click ပြန်နှိမ့်မှုမေးပါနဲ့အဲ့လို click ပြန်နှိမ့်ရမှာဆိုတော့ကို selection ပြောင်းချင်လို့ပြောင်းရပါပြီ call option ပြောင်းမလားနော် put option ပြန်ရောင်းမလားအမျိုးမျိုးစိတ်ပြောင်းချင်ပြောင်းရပါပြီ channel အောင်မီနီအမျိုးမျိုးသိချင်ဆိုရင် YouTube playlist ဆိုတော့မှာ store share နဲ့ option ကိုသုံးပြီးတော့ဘယ်လို channel လုပ်မလဲအင်ချမ်းမီရဲ့ cryptocurrency ရဲ့တခြား channel အောင်မီနီအမျိုးမျိုးကိုကြည့်လို့ရမှာဖြစ်ပါတယ်ဒီနေ့စင်းသွင်းချင်ဆိုရင်ကြိုက်တဲ့ YouTube video အောက်တော့မှာ comment မှာလည်း link လေးရှိပါတယ် description အောက်မှာလည်း link လေးရှိပါတယ်အဲ့ link လေးကို click နှိပ်ပြီးတော့ဒီနေ့စင်းသွင်းလို့ရပါတယ် Hello ဆရာ CIS store share ကလည်းတင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြင့်ပါတယ်ဆရာအရင်ကျေးဇူးတင်ပါတယ်ဆရာအဆမတော့ CI အပေါ်တစ်ခါလေးမဖမ်းနိုင်ဘူးပေါ့နော်နောက်မှနားထောင်တာနဲ့အခုဆိုတော့ကျွန်တော်အရင်မဲ့မြင့်နေပါပြီဆရာအရင်ကျေးဇူးတင်ပါတယ်ရေရှည်အတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါရေရှည်အတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါဆရာအရင်ကျေးဇူးတင်ပါတယ်ဆရာဆရာစီမာတင်နာမတက်ခင်တော့ကိုယ့်ကကိုယ်စာအုပ်ဖတ်တယ်လစ်လာတယ်ဒါပေမဲ့အသေးစိတ်တော့လစ်လာအခွင့်မရှိဘူးဆရာရစီမာစီတင်နန်းတက်တော့အသေးစိတ်လစ်လာအခွင့်ရှိတယ်ပြင်ဆရာဟောပြတဲ့တင်ခန်းစာတွေကအထောက်ကိုရမ်းပြုတ်တယ်ကျွန်တော်အရင်နှုန်းကမလစ်လာခဲ့ဘူးတဲ့အဲ့ penny stock တွေ patron မှာ20 option အရင်နှီးနည်းနည်းလေးနဲ့အမြတ်များများရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြတ်ရသွားပါတယ်ကျေးဇူးပါပဲဆရာဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတက်ပြီးရနဲ့ဒီလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖျားတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လည်းမရောဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာရေးစင်ကျေးဇူးပဲဒီညိုရောလိုက်လေနိုင်ငံကိုပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မလို့နော်ဆရာကျွန်တော်ဆရာဗီဒီယိုတွေကိုတစ်နှစ်လောက်ရှိပြီကြည့်ခဲ့တာကျွန်တော်လည်းဆော့နေတာကြားပါပြီဆရာရဲ့မနေ့ကမှ store membership ကို join ပြီးတော့ဆရာရဲ့ဒီနေ့ဆိုရင်ကျွန်တော်ဘဝမှာအများဆုံးရခဲ့တာပေါ့တစ်ရက်ထဲမှာပဲ3920ကျွန်တော်မြတ်ခဲ့ရဆရာရဲ့ကျေးဇူးပါပဲဆရာရဲ့နောက်ဆုံးလဲဆရာမမ store membership ကိုကျွန်တော်အများကြီးဝင်မယ်เนาะဆရာเนาะဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ